ဒီကနေ့သာသနာတော်နေ့2560နှစ်ပြီနေ့မြန်မာတက္ကသိုလ်1380နှစ်ခုနှစ်ခရစ်နှစ်36လ2020အင်္ဂါနေ့ရန်ကုန်တိုင်းတကုံမြို့တည်အမှတ်တရ4ရက်ကွယ်ရှင်ဝဝင်းကျောင်းမုဂဝိပဒနာဓမ္မရေးသားကြီးအတွင်သတင်းသုံးတော်မူကြကုန်သောဘုရားမူပြုသောတန်ဃာတော်ရှင်သူမြတ်တို့၏သီလဂုဏ်၊သမာဓိဂုဏ်၊ပညာဂုဏ်တို့ကိုအာရုံပြုလျက်အာယုံစွန်းနေစွန်းတဏိတာအတွက်ရည်မှန်းလျက်စက္ကန့်ဒုရန်ပူဇော်ချသည်အလုဒ္ဒယကအလုဒ္ဒယကမှမိသားစုပေါင်းတော်ကောင်းများကတော့တရားဤဥတန်ကြောင့်ပူဆောင်ပြီးတော့တရား၄ရပ်ကွက်ကလူရှင်နေ69ရက်ကွက်ကလူရှင်နေ80ရက်ကွက်ကလူရှင်104ရက်ကွက်ကလူရှင်များ80ရက်ကွက်လူရှင်များတင်လို့တင်သားများမှာပေါင်းစုပြီးတော့ပြုလုပ်တဲ့ကောင်းမှုဖြစ်တယ်။ဒါကြောင့်ဒီကနေ့အလုထာရကအလုထာရကမှာမိသားစုတွေမိမိတို့တက်ဆွမ်းတမြလူတိုင်းများတဲ့ကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတို့တို့ချင်းချင်းလူရင်ကလေးဟောပြပေးပါမယ်လူတဲ့တရားတော်လို့မှတ်သားထားလိုက်ပါအတရားလေးလေလူတဲ့သားကြောင်သူတဲ့သားကြောင်ဒီလိုအလုံးမှတ်သားလို့ရပါတယ်အဲ့တော့လူတဲ့သားကြောင်လူတွေအားလုံးထဲမှာကိုကသူများထက်ตาเจ้าအလုံးဆိုတာမကောင်းတဲ့အလုံးလားကောင်းတဲ့အလုံးလားကောင်းတဲ့အလုံးလုံးနေတာဒီသူထက်ตาเจ้าလူထက်ตาเจ้าအေးတရားဥဒ္ဒံရောဥဆောင်ပြီးတော့အလုထာရကအလုထာရကမှာမိသားစုတွေဟာတရားလေးရက်ွက်ထဲမှာရော80ရက်ွက်ထဲမှာရော69ရက်ွက်ထဲမှာရောအတိအတိမိမိတို့ရဲ့လောကီစီးပွားလောကုတ္တရာစီးပွားကိုစွန့်နိုင်တဲ့လောက်ဖြာဖို့နေရင်ကနေပြီးဒီကနေ့ရှင်ဝဝင်းကျောင်းတိုင်ကြီးမှာဆရာတော်တန်ခါတော်အရှင်သူမြတ်တို့ကိုဗစ်ကာလဆောင်းငံမကြွားတော့ဘူးလို့ကြားသိရတာနဲ့မိမိတို့တက်ဆွမ်းတဲ့မြတ်ခဲဝယ်ဘောဇင်တို့ကိုစက္ကပ်လူဒန်းပူဇော်တော့ဒါနကုသိုလ်ရတယ်အဲ့ဒီဒါနကုသိုလ်ဟာလူအောင်နေကြကြောင်းလားလူထက်သားကြောင်းလားတိလဆောင်ထိန်လို့တိလကုသိုလ်ရသွားပြီအဲ့ဒီတိလကုသိုလ်ကလည်းပဲလူအောင်နေကြကြောင်းလားလူထက်ပါကြောင်းလားလူထက်ပါကြောင်းပါလူထက်ပါခြင်းကုသိုလ်ကောင်းမှုတွေပြုလုပ်ရဆိုကိုယ်စွမ်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့ပြုလုပ်ရမယ်ကုသိုလ်ကောင်းမှုဆိုတော့အမြဲတမ်းဘုန်းကြီးကျောင်းသွားရိပ်သာသွားဖျားသွားကျောင်းတဲ့တပည့်တော်တို့စီးပွားမရှာရတော့ဘူးလားဖျားအမြဲတမ်းပဲလူတန်းပြီးတော့အဲသာသနာပြုနေရမှာလားဘုရားဒီလိုမျိုးမေးเสียရှိတယ်အဲ့တော့ကုသိုလ်ကောင်းမှုဆိုတာဘုန်းကြီးကျောင်းတာမှပြုရတာမဟုတ်ပါဘူးကုသိုလ်ကောင်းမှုပြုတယ်ဆိုတာအိမ်မှာနေရင်လည်းပြုလုပ်လို့မရဘူးလားမရပါဘူးဘုရားကိုယ်အိမ်မှာရှိနေတဲ့ဘုရားကိုစွန့်တော်ကပ်ရင်ဌာနကုသိုလ်မရဘူးလားမရပါဘူးဘုရားပန်တော်ကပ်ရေတော်ကပ်စင်မီတော်ကပ်ဟောဌာနကုသိုလ်ရတာပဲကိုယ်မှာရှိနေတဲ့ဘုရားရှိမှာတိလခံယူကျင့်သုံးဆောက်တည်ရင်တိလကုသိုလ်တွေရတာပဲကိုယ်မှာရှိနေတဲ့ဘုရားရှိမှာတရားနှလုံးသွင်းရင်ဘာဝနာကုသိုလ်တွေရတာပဲကိုယ်မှာကိုယ်တရားမှတ်နေရင်ဘာဝနာကုသိုလ်တွေမရဘူးလားရပါတယ်ဗျာအဲ့ဒီကုသိုလ်တွေဟာဘုန်းကြီးကျောင်းသားမှာရိတ်တာလာမှရတာလားအိမ်မှာနေရင်ရနိုင်တာလားအိမ်မှာနေရင်ရတာပါဒီတကြောင်ဘယ်မှာပဲနေနေကုသိုလ်ကောင်းမှုပြုခြင်းနဲ့စိတ်ကလေးနဲ့ကုသိုလ်ကောင်းမှုဒီကိုသာကြိုးစားပြုလုပ်ကြမယ်ဆိုရင်လူထက်ပါကြောင်းအလုပ်ဒီပဲလို့ဒီလိုနားလဲပါဒီတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်အခါတော့ကသုမနာမင်းသမီးကဘုရားရှင်ကိုရောမြတ်ကြီးကိုလျှောက်ထားတယ်ဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားတကယ်ချင်းနှစ်ဦးရှိပါတယ်ရှင်ဘုရားဓမ္မတတ္တာတရာတရားကလည်းတငယ်ချင်းနှစ်ဦးစလုံးအတူတူပါပဲရှင်ဖေရသမသီလကိုချင်းတရားတော်ခေါ်တဲ့သီလကလည်းပဲတငယ်ချင်းနှစ်ဦးစလုံးအတူတူပါပဲရှင်ဖေရ
ธรรมปัญญาเนี่ยอติปัญญาก็เลยณปุสะลงอตุรุบาเมရှင်พระธรรมไตฐานยรณะ 3 ธรรมปัญญาอติปัญญาတွေကလည်းပဲနှစ်ဦးစလုံးကအတူတူပဲ။ဒါပေမဲ့လို့မတူတာကဘာမတူတာလဲလို့ပြီးရင်ဌာနကုသိုလ်ကောင်းမှုကြတော့တဦးနဲ့တဦးတယောက်နဲ့တယောက်မတူကြဘူး။အဲဒီဌာနကုသိုလ်ကောင်းမှုဆိုတာတဦးနဲ့တဦးတယောက်နဲ့တယောက်မတူကြဘူးတဲ့။တကယ်ချင်းတယောက်ကဒါနပြုတယ်တယောက်ကဒါနမပြုဘူးဌာနကွာတယ်ပေါ့။ဉာဏအတူတူပဲဌာနကွာတယ်တဲ့။ ถ้าส่วนที่ตังเงินเนี่ยอู้กวยหล่นนิสัยยောက်ตัวได้คําอะเกยวินเนี่ยลุบวายောက်ยินอดุรุเวล่ะตะชาสีบาเวล่ะอะเกยวินนับจียောက်อินเนี่ยส่วนก็อดุรุเวล่ะตะชาสีบาเวล่ะพะยาสัตติภิญชောက်ท้าได้มีกุนชောက်ท้าเจลีเนี่ยอ่อมาอะคู่อาชีคันพี่ก็เยซูปิ้วไปเมแกอาลองไล่สุไลลุแท้ตาลุแท้ตาลุลุออกลุ ลูกชี้จ่าเลยลูกแท้ตาลาลูกแท้ตาลาลูกเอาล่ะสร้างสรรค์บายะเมสร้างสรรค์บายะเมอ๋อโลกาจีมาลูกแท้ตาได้ลูกเยลูกเอาไม่จ่าได้ลูกเยโลลูกบะนะမျိုးลูกบะครับไอ้นี่นะမျိုးเนี่ยมาลูกแท้ตาลาลูกเอาล่ะสร้างสรรค์บายะเมเด้กูโกโกไม่สร้างสรรค์ตื่นน่ะล่ะสร้างสรรค์ตื่น อีไอ้เหรอลุเทตาลาลุอ่องลาสิ้นสาบายะเมเกไลโซจีอัตตะอสิ้นฉันตาจินเป็นเป็นโอสาจวยอ๋อสุจีงามิวสุจีงามิวตุปอกชูตุปอกชูลุญูขอยะเรลุขอยะเรสุจีก็เป็นนิ้วเลยนะครับ อัตเตเยอสิ้นเยฉันตาจินเยติมเป็นเยโอสาเยสุปิโรสุจีงามิโยโลมายะอัตเตโซราก็อัตเตชีจินโลขอได้สุอสิ้นโซราก็อสิ้นละจินโลขอได้สุฉันตาจินโซราก็สิทธิ์ฉันตาจินโกฉันตาจินโลขอได้ฉันตาได้สุติมเป็นโซราก็อจุยันนี่อติมเป็นนี่อตัยวายนี่ အဲ့ဒီလိုအတိုင်းဝိုင်းကောင်းခြင်းချွေးရန်ကောင်းခြင်းလို့ခေါ်တဲ့စုဩဇာဩဇာညောင်းခြင်းလွမ်းမိုးနိုင်ခြင်းလို့ခေါ်တဲ့စုအဲ့ဒီစုအလုံးပေါင်းရင်အသက်ရေအစင်းရေချမ်းသာခြင်းရေသင်ပင်ရေဩဇာရေဆိုလို့စုကြီးငါးမျိုးရှိတယ်စုကြီးငါးမျိုးသူ့အောက်ရှိုးလူမျိုးခေါ်ရတယ်တဲ့ สุจีงามิวชื่อแท้มาเปลี่ยนพี่တော့ซินญ์ตรงตัดจิอัตตกันแลตูเมียหลอกดองไม่ศีวุสุยิงเอ้อล่ะโกก็ตูเมียดิเนี่ยနိုင်ရှင်းကြည့်ရင်ကိုဟာตูเมียหลอกดองอัตตไม่ศีวุสุยิงကိုဟာตูเมียเนี่ยနှိမ့်จ๋าตัวไปอสินอาภิญแลเวอสินตันตาอาภิญแลตูเมียหลอกดองมาไม่ติ่นเดวุสุยิงโกก็ตูเมียออกနှိမ့်จ๋าตัวไปฉันตาจิน စေရချမ်းသာခြင်းကိုယ့်ရဲ့ချမ်းသာခြင်းတွေကလည်းသူများလောက်မချမ်းသာဘူးဆိုရင်ကိုယ်ကနေကြတဲ့ပုံကိုလူထဲနေကြလူအောင်နေကြတဲ့ပုံကိုပဲသင်ပင်အချွေရံကလည်းနေတယ်အတိုင်းဝိုင်းလည်းမရှိဘူးဆိုရင်ကိုယ်ကသူများနဲ့နေကြနေပြီဩဇာဩဇာလည်းမညောင်းဘူးဘယ်သူကမှကိုယ်စကားနဲ့နားမထောင်ဘူးကိုယ်လည်းမလေးစားဘူးတဲ့ ကျန်ွယ်ထဲမှာဘယ်သူကမှကိုယ်မလေးစားဘူးဆိုရင်ဩဇာလည်းမညောင်းဘူးဒါဆိုရင်ဩဇာလည်းမညောင်းလို့သူဟာသူများလောက်ဩဇာမညောင်းဘူးဆိုရင်သူများအောင်နေကြနေတဲ့ပုဂ္ဂိုလ်အဲ့တော့အလုံးစံရင်ထိုးကြည့်ရမှာ၅မျိုးရှိတယ်အသက်ရေအစင်းရေချမ်းသာခြင်းရေသင်ပင်ရေဩဇာရေချိန်ရမှာဘယ်နှမျိုးလဲအမှန်ပါဗျာအဲ့ဒီ၅မျိုးဟာ ပြန်စင်းစားလိုက်လို့အဲ့ဒီ၅မျိုးကသူများအောင်နေကြနေတယ်ဆိုရင်ကိုယ်ကလူအောင်နေကြတဲ့ပုံကိုပဲအဲ့ဒီ၅မျိုးနဲ့ချိန်ကြည့်လို့ကိုယ်ကသူများအောင်နေကြနေမယ်ဆိုရင်စူကြီး၅မျိုးသူ့အောင်ရှိုးလူမျိုးခေါ်ရတယ်တဲ့
ဆိုကြီးငါမျိုးသူအောင်နေရှုနေတဲ့အာဆွေလူမျိုးခေါ်ရတဲ့လူအောင်နေကြတဲ့လူပဲအဲလိုက်ဆိုကြီးငါဗျာသုတေသာလူဇာခေါ်ရတယ်လူဇာခေါ်ရတယ်ဆိုကြီးဘယ်နှပြားမာရပါဗျာဤဆိုကြီးငါဗျာဆိုတာစောစောကပြောခဲ့တဲ့အတိုင်းအသိယေအစင်းယေချမ်းသာခြင်းယေတင်ပင်ယေဩဇာယေအလုံးပဲနဲ့ကုတယ်မာရပါဗျာ ဆိုကြီးငါဗျာသူတေသာလူစာခေါ်ရတယ်တဲ့အသက်ကလည်းသူများတွေထက်ပိုရှည်တယ်ဟောအသက်ချင်းရှင်တယ်ကိုသူများတွေသားတယ်ပေါ့အစင်းအစင်းတန်တန်အဖြစ်လည်းသူများတွေပိုပြီးတော့ကိုကတင့်တယ်တယ်ချမ်းသာချမ်းသာဆိုတာကလည်းသူများတွေကိုကပိုပြီးတော့ချမ်းသာတယ်သင်ပင်အချွေရန်အတိုင်းဝိုင်းအနေအဖြစ်လည်းကိုကပိုပြီးတော့ကောင်းတယ် ဩဇာလေပူညောင်းနေတဲ့စုကြီးငါခုအာမျိုးသူများထက်တာနေတယ်။စုကြီးငါဗျာသူထက်တာလူစာခေါ်ရတယ်တဲ့အဲ့ဒီငါမျိုးသူများထက်တာရင်တော့အာဇာနီလူသားပဲသူများထက်တာတဲ့လူပဲ။စုကြီးငါဗျာသူထက်တာလူစာခေါ်ရတယ်ကဲလိုက်စုကြီးသူမနာသုတ်တံထုတ်ပြန်ဟောခဲ့တယ်။ အေးသူမနာသုတ်တံမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူမနာမင်းသမီးကိုအကြောင်းပြုပြီးတော့ထုတ်ပြန်ဟောခဲ့တာအရေးကြီးတာကတော့စုကြည်ဘယ်နှမျိုးလဲအာမေနပါဗျာအဲဒီငါမျိုးသူများအောင်နေကြရင်လူအောင်နေကြတဲ့လူပဲအဲဒီစုကြည်ငါမျိုးကသူများထက်သာရင်တော့လူထက်သာတဲ့လူပဲဘုန်းတော်ကြီးမတော်မူသောမြတ်စွာဘုရားသင်ငယ်ချင်းနှစ်ဦးတည်းတဲ့ တရားတရားကလည်းအတူတူပါပဲသီလတရားကလည်းအတူတူပါပဲပညာတရားကလည်းအတူတူပါပဲဒါပေမဲ့လို့အဲ့ဒီတငယ်ချင်းနှစ်ဦးတည်းတရားသီလပညာတူပြီမဲ့လို့ဌာနတော့မတူပါရှင်ဖရာတဲ့အဲ့ဒီတငယ်ချင်းနှစ်ဦးွယ်လို့နှိမ့်ဆရောက်သွားတဲ့ခါမှာလူပြီးရောက်ရင်ကအတူတူပဲလားတခြားစီပဲလားတခြားပါဗျာအေးနတ်ပြီးရောက်ရင်လည်းပဲတခြားစီပါပဲ ဌာနတန်လုံးနဲ့အတွက်ကြောင့်လူပြည်ရောက်ရင်လေအကျိုးတရားငါးပါးလုံးသူများထက်သာတယ်အကယ်၍နတ်ပြည်ရောက်သွားရင်တောင်မှအဲ့ဒီအကျိုးတရားငါးပါးလုံးသူများထက်သာတယ်တဲ့အကယ်၍သာသနာပေါင်းရောက်လို့ယဟန်ပြုမယ်ဆိုရင်တောင်မှအဲ့ဒီအကျိုးတရားငါးပါးစွန့်သင်ငန်းအဲ့တော့စတယ်သင်ငန်းပရိက္ခရာလေးလာလာပါလေသူများထက်သာတယ်တဲ့ဘာသာသွားလို့လဲမေးရင်ဌာနသာသွားလို့ဟာသာသွားလို့ ဒါနတာသွားလို့အဲတော့ကုသိုလ်ကောင်းမှုတွေအားလုံးကတော့လူအောင်နေကြကြောင်းနေလားလူထက်သာကြောင်းနေလားထက်သာကြောင်းပါဗျာအဲလူထက်သာကြောင်းနေကြီးပဲတဲ့ဒါနကတော့ဒီနေရာမှာဒါနကြောင့်ဟောကြားထားတဲ့သုတ်တန်ဖြစ်တော့ဌာနကတော့လူထက်သာကြောင်းတရားဆိုတာဒီသုတ်တန်အရဆိုရင်ဌာနကပို့ပြီးတော့လူထက်သာကြောင်းလို့မှတ်တမ်းရမယ်ကျန်တဲ့သုတ်တန်ဒေသနာမှာ ကျန်တဲ့တုတ်တန်ဒေသနာမှာကျန်တဲ့တရားတွေအကြောင်းဟောမယ်ဒီကနေ့ဌာနအကြောင်းဟောထားတဲ့တုတ်တန်ဖြစ်နေတဲ့အတွက်ကြောင့်ဌာနဟာလူထက်သာအကြောင်းကုသိုလ်ကောင်းမှုတစ်မျိုးပဲလို့မှတ်ရမယ်ဒီကနေ့တရားယူဦးတန်းကြောင့်ဦးစီးပြီးတော့ဒီကနေ့လှူရှင်လှူမှာမိသားစုတွေဟာကျော်ဝင်ကျောင်းတိုင်ကြီးလာရောက်ပြီးတော့ကိုတပူးတဲ့လူမဲဆိုလို့ရှိရင်မနိုင်ဝင်ဖြစ်သွားနိုင်တယ်ကိုတပူးတယောက်တည်းလူမ
စေရနာတရားတရားမပြည့်စုံတော့ဒီပဲရက်ွက်ထဲနေတော့အများပြူတော့ကိုယ်လည်းမလူလို့မသိမ့်တော့ဘူးပေါ့နော်ဒါတွေလည်းရှိတယ်အဲ့ဒီလိုမသိမ့်တော့လို့သာလူလဲရတာကွာဆိုပြီးတော့လူလဲရတာမျိုးတွေရှိတာကတော့အနည်းငယ်များရှိမှာပဲဒါပေမဲ့ကိုယ်အတိထဲမှာအေးအကျိုးကောင်းမှအကြောင်းကောင်းမှအကျိုးကောင်းမယ်ဆိုတာမျိုးကိုနားလည်သဘောပေါက်ပြီးတော့စေရနာထက်ထက်တန်တန်နဲ့လူနိုင်တန်းနိုင်သာသနာပြုနိုင်အောင်မကြိုးစားရမှာလားကြိုးစားမှာလားအဲ့ဒါမှသာလင်းနဲ့သူများထက်စေရနာသာပြီးတော့ဒီလိုကုသိုလ်ကောင်းမှုတွေပြုလုပ်မှသာလင်းလူထက်သာတဲ့လူတွေဖြစ်မှာเนาะအဲသူများအောင်နှိမ်ကြတဲ့အဲစေရနာဆိုရင်တော့ကိုယ်ဟာနှိမ်ကြတဲ့လူပဲဖြစ်မယ်သူများထက်သာရှင်စေရနာလည်းသူများထက်သာရမယ်ပေါ့เนาะအဲ့ဒီလိုဒါဒါနကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ညဆောဘုရားရှင်ကိုရောမြတ်ကြီးကသုမနာမင်းသမီးကိုဟောကြားတဲ့သုတ်တန်ဒါနကုသိုလ်ကောင်းမှုတဏ္ဍာရေသီလရေပညာရေအဲ့ဒီတရားတွေကတော့တူတူပဲတဲ့ဒါနမတူဘူးဒါဆိုရင်အကျိုးပေးတူမလားဆိုတော့ဒါနသာတော့အကျိုးပေးကသာသွားတယ်ဒါနယော့တော့အကျိုးပေးကလည်းယော့သွားတယ်ဒါကြောင့်ဒါနကုသိုလ်ဟာလေးပဲလူထက်သာကြောင်သူထက်သာကြောင်ကောင်းမှုကုသိုလ်ဒူးကြီးပဲလို့အဲ့လေတော့ပေါ့ပြီးတော့ဒီကနေ့လှုပ်ချင်လို့မှမိသားစုတွေလူထဲသားကြောင့်ကုသိုလ်ကောင်းမှုတွေကြိုးစားပြုလုပ်ကြ၍လူထဲသားတဲ့လူအောင်မြင်တဲ့လူတကယ့်ကိုသာသနာအာဇာန်ဒီပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလူထဲသားတဲ့လူကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒိနမမေ့မလျော်မပေါ့မတန်ထက်တန်သောအပ္ပမဒတတိတရားဖြင့်အံပါတိထကိုစီကိုငါပြေဆုံးနိုင်ရပါစီကုန်တည်း